ိုင်းဆက်သောညီတော်နန္ဒနှင့်လက်သမီးများဘယ်ခါ၌ငါသည်တောရဆောက်တည်သောနန္ဒကိုရှုမြင်ရပါမည်နည်းဘယ်ခါ၌ငါသည်ပန်းတကူသင်္ကန်းဝစ်စင်မြန်သောနန္ဒကိုရှုမြင်ရပါမည်နည်းဘယ်ခါ၌ငါသည်ညနာချင်းငယ်မရွယ်မထအိမ်ပေါက်သည့်အသွန်ခံသောနန္ဒကိုရှုမြင်ရပါမည်နည်းဘယ်ခါ၌ငါသည်ကာမကုအာယုံပုံမှန်ခြင်းမရှိသောအနန္တကိုရှုမြင်ရပါမည်နည်းမိကွဲဖတ်တူညီတော်ရင်းဖြစ်သောအရှင်အနန္တအတွက်နောင်တော်ကြီးဖရာ၏ညီးတွားတန်များပင်ဖြစ်ပေသည်သာသနာတော်ကြီး၏နောင်ရေးကိုညှော်တွေးလျက်ဒီညီဘွားကိုဖရာရှင်၏အမိန့်အာဏာတော်ဖြင့်ဂျဟန်းပေါင်သို့တင်သွင်း၍ထားခဲ့ရပါ၏ညီတော်အနန္တသည်စိတ်ထဲကပါသည်ဖြစ်စေမပါသည်ဖြစ်စေဂျဟန်းအသွင်အပြင်ကိုကယူခဲ့ပါသို့သောအသွင်သာတူ၍အမူကားကွဲလွဲလှပေတကားသူနှင့်တတူရွယ်တူယဟန်များစွာတို့သည်တောကျောင်းမှဆံပြောကြ၍တရားဘာဝနာပွားများ၍နေကြ၏ညီတော်နန္ဒကရွာကျောင်းမှပင်တဘွားမှမခွာနိုင်ပါလေပန်းတကူသင်္ကန်းဆိုသည်မှာလူတို့ကအသုံးမကျ၍သွန့်ပစ်ထားသောအဝိစုတ်အဝင်းဟောက်များပင်ဖြစ်၏လူသေးကောင်းမှပတ်လျက်တုတ်တန်၌သွန့်ပစ်ထားသောအဝတ်များလန်းတုံလန်းကွာအမိုက်ပုံတို့၌သွန့်ပြစ်ထားသောအဝိစုတ်အဝိဟောင်းများကိုတထွာရရတထောင်ရရရာသမျှစုဆောင်၍သင်္ကန်းဖြစ်အောင်ချုပ်လုပ်ကြရ၏အဝိသင်္ကန်းအတွက်မန်မတက်ကြသည်ယံတီမှန်ထားတော်မူခြင်းဖြစ်ပေသည်ထိုပန်းတကူသင်္ကန်းတို့ကိုဝစ်တင်လျက်တရားကျင့်သုံးသောယဟန်များပြားရှိခဲ့ပါ၏သို့သောညီတော်နန္ဒကနှလုံးမသတိစရာကောင်းလာသောဒီသင်္ကန်းများကိုလက်ပြားနှင့်ပင်မတို့ပါသူမဲတော်ကြီးပို့ပေးလေသမျှကောင်းပေညွန့်ပေနုပေလှပေသို့သောသင်္ကန်းများကိုသာဝစ်စင်တတ်ပေသည်အဝိသင်္ကန်း၌အကောင်းဆုံးကိုသာရွေးချယ်ဝစ်စင်ခဲ့သောညီတော်နန္ဒသည်အစားဘက်မှကောမြည်သူရှိမည်နီဤမေခွန်းအတွက်ခက်ခက်ခဲခဲအပြေရှားစရာပင်မလိုပါသူသွန်ခံကြသောအိမ်များကိုကြည်ုံပြက်သိနိုင်ပါ၏မင်းအိမ်ဆိုးအိမ်တထေးတွေတို့၏အိမ်သွန်ကောင်းဟင်ကောင်းလောင်းနိုင်သောအိမ်များကိုမှသွန်ခံကြ၏ပဲဟင်းချင်းရေငရုတ်သီးထောင်လောက်လောင်းနိုင်သောအိမ်များကိုကချီဥမြမလှဲ့ပေအကြောင်းဆောက်ရောက်လာသည့်အခါကိုငှချင်းကိုပါသာချင်လိုက်ရပါအောင်မည်ကျွန်ုပ်၏ညီတော်နန္ဒမှာညနာမြေချစ်ခင်ပါသည်ဟုသောသူနှင့်ပြည့်စုံသူပင်ဖြစ်ပါ၏ကိုနေလက်ထားယောက်ျားချောချောသူဖြစ်ပါ၏လူဘဝတုန်းကလူအသင်လူအသွင်ဖြင့်ရှုရှင်သပွဲဖြစ်ခဲ့သောနန္ဒသည်သင်္ကန်းဝါဝါနှင့်ကြတော့လေကြည်၍ကောင်းသည်သာဖြစ်ပါ၏တတ်တူရွယ်တူအမျိုးသမီးများဆိုရင်သူမျက်နာကိုတစ်ခါကြည့်မိရင်နောက်တစ်ခါထပ်မကြည့်ပဲမနေနိုင်မနေနိုင်၍ကြည့်မိပြန်တော့လေအထက်ထက်အခါခါဘယ်နှခါကြည့်ကြည့်အကြည့်ခံနိုင်သောယဟန်းပြိုတစ်ပါးပါပဲသည်ဤတွင်သာသနာဝန်တန်းယဟန်းတစ်ပါးအပေါ်တိမ့်နိုင်ညွတ်နိုင်လျံဟောဟုသူအမျိုးသမီးများအားအပြစ်တင်စရာတော့မရှိပါတင်လင်းတင်ချင်းတင်လင်းကျွန်ုပ်တို့ညီတော်နန္ဒကိုသာတင်ထိုက်ပြီးပင်ကိုရုပ်ရည်ချောမောရသည့်အထဲတွင်သူ့ကိုယ်သူပြုပြင်ထားပုံကလည်းစိတ်ကစားစရာပဲမဟုတ်ပါတော့ယဟန်းတို့မိသည်ကြောင်းကြပြပါရများလာသောသဘင်များကိုရိတ်ပယ်ထားကြရသည်တစ်ခါရိပ်၍ရှီလာပြန်သောသဘင်များကိုလက်နှစ်သိက်ခန့်ထိထားခွင့်ရှိသည်လက်နှစ်သိက်မရှိသေးပင်ဖြစ်စေအောင်အချိန်ကာလအဖြစ်နှစ်လတာမျှသာမရိပ်ဖဲထားခွင့်ရှိပေသည်ကျွန်ုပ်တို့ညီတော်နန္ဒသည်ဤဝီနီးတော်ကိုကလူလူလာလာလိုက်နာပါသည်ဝီနီးတော်ကိုလိုက်နာသည့်နေရာတွင်သူများထပ်ပင်သာလိုက်ပါသည်သည်သူများတွေကတစ်လမှတစ်ခါနှစ်ခါသူကတော့တစ်လတည်းမှပင်လေးခါငါးခါတင်တုံးကောင်းတိုင်းခေါင်းရိပ်သူပင်ဖြစ်ပေသည်ဒီတော့စိတ်မြမြဥကောင်းသည်ဘွားဝင်သောသင်္ကန်းရောင်နှင့်ပနံတင့်၍နေပါ၏ကော့မြတ်တောင်ဝဲညိုပြရောက်မျက်စင်းများခွင်းထားသည်မို့ညလုံးများကတောက်ရှူးကျဲတမျထွန်းပ၍နေကြ၏သူကင်လာသည့်တပိတ်ကိုလည်းကြည်ပါ၏သူများတွေလိုတမန်မြေတပိတ်ကိုသူမသုံးအယောင်တဖိတ်ဖိတ်တောက်အောင်အထူးစီမံထားသောတန်တပိတ်ကိုမှသူသဘောကျပြီတခါတရံသူမျက်နာပေါ်ဝဲမှုန်နသာခက်ရဲရဲကိုပင်တွေ့ရမြင်ရရှုလိုက်ရပါသည်ဤကာမကုံအာယုံများမှညီတော်နန္ဒသည်ဘယ်ခါမှလူမြောက်လာပြီလိမ့်မည်အများနည်းတူဖြစ်စေလိုသောစန္ဒဖြင့်ဤသို့သောညီတွားတော်မူလိုက်ရ၏သို့သောနောင်တော်ကြီးဖျားသည်သူညီတော်အား
တင်းတင်းမမာကမတားမြစ်သေးသည်။နောင်တော်ကြီးဖျားကမျက်နှာသာပေးထားသည်မို့ညီတော်နန္ဒကလည်းသူ့မူအတိုင်းထင်ရဆိုင်လျက်ရှိပြီ။ဤသို့စိတ်ရှိတိုင်းနေပါလျက်နှင့်ဝိယစင်ရစားတော့ရပါလျက်သူ့စိတ်ထဲမှာအာရတင်းတိမ်ခြင်းမရှိပေ။ရွှေနန်းတော်မှာဆုံခွာ၍ထားခဲ့ရသောသီးသိမ်များကိုသာတန်းတမြော်ဖော်၍နေတော့သည်။အတုနီရှင်နန္ဒသာသနာတော်ကြီးမှာပျော်ပါ၍ရပါ၏တော်။ညီတော်နန္ဒသွားလျာတွင်ဤမေကွန်းများကထက်ကြက်မကွာလိုက်ပါလာကြ၏။အတွင်းရှိကအပမဆောင်နိုင်ဟုသောသို့ရိုးစကားအတိုင်းပင်ဖြစ်ပေသည်။တကြတို့ဤသာကောင်းယတနာတူဖြစ်သောညီတော်နန္ဒသည်သာသနာတော်ဝယ်မွေးလျော်၍မရတော်လဲမဟုတ်မမှန်ဖန်ဆောင်သောစကားကိုကပြောလို့သူမဟုတ်ပါ။သို့သောထမပါပဲမှန်ရာကိုပြောကြသို့ဆိုတော့လေသူစိတ်ကိုသူမပိုင်ပြီအမှန်အတိုင်းပြောလိုက်မိ၍ရွှေနားတော်ထိပေါက်ကြားသွားရင်ရှေ့တော်သို့ခေါ်၍အမေးအမြန်းခံရပြီတော့မည်ညီတော်နန္ဒဤသို့သောအခက်အခဲကိုရင်းမိသဖြင့်ကျွန်ုပ်မှာအตาကလေးနှုတ်သိမ့်နေခဲ့ရ၏ကျွန်ုပ်ကနှုတ်သိမ့်နေသင်မှာပင်မေးသူများကမေးလိုက်ကြပြီညီတော်နန္ဒသည်တခွန်းနှစ်ခွန်းကိုမတိကြိုးကြွပြု၍နေပါသည်သုံးလေးခွန်းကိုရှောင်၍တင်း၍နေပါသည်ထို့ထက်လွန်ကဲလာသောအခါ၌ကတတိယမျိုးနွယ်တို့၏စိတ်တက်ဖြင့်ပုတ်တိုင်းမှန်စွာဝန်ခံလိုက်ပြီတော်သည်နန္ဒသာသနာတော်ကြီး၌ညီငွေဤဆိုသည်မှာမှန်၏လောသောသောကထင်ထားခဲ့သည့်အတိုင်းပင်ရွှေနားတော်အထိပေါက်ကြားသွားပြီဖြစ်၍နောင်တော်ကြီးဖျားကရှေ့တော်မောက်သို့အရောက်ခေါ်၍မေးတော်မူကြည့်သည်ဤသို့သောမေခွန်းများကိုကြောက်လွန်းလှသဖြင့်ကျင်းကျင်းအခါခါရှောင်ခဲ့ရတင်းခဲ့ရ၏ရှောင်၍တင်း၍မရနိုင်ခဲ့သောယခုအချိန်နေမှာကကြောက်နေယုံမရဖြင့်မပြီးနိုင်တော့ပါမှန်ရာကံရာကိုသာလျှောက်ထားရပါတော့ပြီမှန်ပါသည်အရှင်ဖုရားတပည့်တော်သာသနာတော်ကြီးထဲမှာနေရတာညီးငွေ့လာပါပြီသာသနာတော်ဝင်ကြီးကိုဟန်းဆောင်ရန်မစွမ်းနိုင်တော့ပါသိခါချ၍လူထွက်ပြရသည်တော့ဖုရားနန္ဒအဘဲကြောင့်လူထွက်ခြင်းရပါသမီဖြစ်ကြောင်းကုန်စင်သိမြင်ပြီးဖြစ်တော်လဲအကြောင်းရှိ၍မေးတော်မူရခြင်းဖြစ်ပေသည်တပည့်တော်တပိတ်ထန်းလျက်နန်းတော်ကထွက်လာခြင်းစဉ်ကတတ္တမင်းသမီးဇနပတကလျာဏီသည်ခေါင်းဖိနေလဲဖြစ်ပါသည်တဝက်မြဖိထားသောသပင်များကိုလက်တစ်ဖက်ဖြင့်သိမ့်ဖယ်ကမောင်တော်ဖျားမြ мян ကြီးသာပြန်လာပါခဲ့တော်ဟုကဗျာကရာမှာခဲ့ပါဒီတန်ကိုတပည့်တော်အချိန်ရှိသမျှကြားရောက်နေသဖြင့်လူထွက်ခြင်းပါသည်ခရာအင်းဟုတ်ပေလိမ့်မည်ဟုတ်ပေလိမ့်မည်မိမိနှင့်အသွင်တူပါတော်လဲအမူကွဲလျက်ရှိနေသေးသောညီတော်အားဂယုဏသိမ့်သောမျက်လုံးတော်ဖြင့်ရွှွှန်ရွှန်သာသာကြည့်တော်မူပါကောင်းမြည်နန္ဒသာသနာတော်ကြီးမှညီငွေ့နေရင်ငါတို့များဒေသသားတွေလှည့်လည်ကြသူသင်္ကန်းပရိခရာများကိုသာအယံသင့်ပြင်းဆင်ထားကြပါတော့ဂျဲမလိုမူမလိုမျက်နှာဖြင့်ညီတော်နန္ဒသည်ထံတော်ဘာမှထွက်ခွာပါ၏ညီတော်နန္ဒဤဘဝတခွေသူကရောက်လာမြန်ခြင်းကျင်းပသည်မင်္ဂလာခန်းနာမှចောင်းတော်သို့တပိတ်ထမ်းလျက်လိုက်ပါရခဲ့တုန်းကလည်းဤကဲ့သို့မျက်နှာကိုတွေ့မြင်ခဲ့ရ၏ဤသို့သောမျက်နှာဖြင့်မမျော်လင့်သောဘဝတခွေသို့ရောက်လာခဲ့ရ၏ယခုတပံကြုံလာရပြန်ခြင်းသာသနာတော်ကြီးထဲမှာအပျော်မွေးတော်ကြောင့်ထုတ်ပေါ်လျှောက်ထားလိုက်၏ဧကန္နလူထက်ခွင့်ရတော်မူဟုညှော်လွင့်၍နေခဲ့သို့သောကိုစင်တော်ကလည်းသူ့ညှော်လင့်ချက်နှင့်တန့်ကျင်ဘက်ဖြစ်ခဲ့ရသည်ကိုသူမေ့မိ၍သာဖြစ်ပေသည်အမှန်ဆိုသောညီတော်နန္ဒ၏ဘဝတသက်တာသည်သူ့ညှော်လင့်ချက်ကိုဖြည့်ဆည်းပေးရန်လုံးဝမဟုတ်ပေ။နောင်တော်ကြီးဖျား၏အလိုကြောင့်သာသနာအဆောက်အအုံကြီး၏အုံမြင့်တစ်ချက်အဖြစ်သာရပ်တည်သွားရမည်ဖြစ်ပေသည်။မီးမကျက်သေး၍ကျိုးကျင်ပဲ့ကျင်ဖြစ်နေသောသူအုံမြင့်တစ်ချက်ကိုယခုမီးရှိန်ပြင်းပြင်းနဲ့တိုက်တော်မူကြပြီ။သို့တော်ကျွမ်းကျင်လိမ္မာလှသွားသောနီးပရိရဲ့ဖြင့်စီမံထားသောထိုမီးရှိန်ကတတ်တောင့်တတ်တာရှိလာပါသည်။အတွေးစားတဝေဝေဖြင့်ကျွန်ုပ်သည်ဖျားရှင်ဤတပိတ်ပရိခရာများကိုပြင်ဆင်၍နေပြီ။ညီတော်နန္ဒသည်မကြမီတပိတ်ပရိခရာအစုံအလင်ဖြင့်ကန္နာကုဋေတိုက်သို့ဝင်ရောက်လာဖျားရှင်နှင့်အတူတကွလိုက်ပါရမည်ဆိုတော့လေသူခမားတိုးတိုးသိသိရှိပါ၏မှုံတသာအချေမှုံများကိုအသုံးမပြုပဲသင်္ကန်းများကိုတက်တက်ရရက်သင်မြန်း၍လာပါ၏
မိမိဤအစိတ်အလိုချသောကိစ္စပင်မဟုတ်သေးကမူနောင်တော်ကြီးဖရာဤအမိန်တော်ကိုကရိုသေလေးမျက်စွာလိုက်နာမြေလိုက်နာ၍နေပါပေသည်ထိုအခိုက်မှာပင်ကျွန်ုပ်ဤအခက်အခဲတစ်ခုကိုသတိရလိုက်မိ၍ကံကောင်းသည်ဟုဆိုရပါတော့မည်အရှင်မဟာကတ္တပဤတပည့်တပါးယဟန်ခံရာတွင်ယဟန်လုံးသုံးမသူအဖြစ်တာဝန်ယူရန်အမှားစကားရောက်ခဲ့ယဟန်ခံအစီအစဉ်အရယဟန်လုံးသုံးမသောပုဂ္ဂိုလ်သည်တန်ခပရိသတ်တွင်ကမဝါစာရွတ်ဖက်၍ခွင့်တောင်းရ၏ဝိနည်းသုံးဝေါ်ဟာရဖြင့်ညှက်ထားရ၏ဟုဆိုရ၏ထိုညှက်မှစ၍ရွတ်ရဖက်ရလေသမျှကမဝါစာများတွင်ဥပစေစရာ၏အမိအရင်းကလည်းထက်ကပါနေ၏ကျွန်ုပ်အဖို့အခက်ကြုံရသည်မှာထိုအမှုဥပစေစရာ၏အမိရင်းကိုထောက်ဖော်ရွတ်ဖက်ရေးပင်ဖြစ်ပါ၏ဘဝတသက်တာအတွေ့အကြုံများကိုပြန်လည်တင်ပြရသောယခုလိုအချိန်မျိုးမှတပါထိုအရှင်မြတ်ကြီး၏အမြင်ရင်းကိုတခါမှထုတ်ဖော်ခေါ်ဝေါ်ခြင်းမပြုခဲ့ဘူးပါအရှင်မြတ်ကြီးအပေါ်တွင်ထာဝရစဉ်ထားရှိခဲ့သောရူသေးလေးမျက်မှုများကြောင့်ထိုအမြင်ရင်းကိုထုတ်ဖော်ခေါ်ဝေါ်ရန်နှုတ်မယဲနိုင်အောင်ဖြစ်နေကြ၏ဒေတာသာရီလှည့်လည်မိဆက်ဆက်ဖြစ်သောဖျားရှင်ထံထိုအခက်အခဲကိုတင်ပြရာတွင်ယဟန်လိုယဟန်လောင်းသုံးမရာတွင်အမျိုးအနွယ်ဤအမိဖြင့်လဲသုံးမရန်ငါဖျားခွင့်ပြုတော်မူ၏ဝိနည်းဆိုင်ရာပြည့်ညတ်ချက်တစ်ခုကိုယဟန်အလုံးအတွက်ပါထုတ်သင့်တော်မူပေသည်ဤပြည့်ညတ်ချက်အရာအမျိုးအနွယ်ဖြင့်အရှင်မဟာကတ္တပဟုခေါ်ဝေါ်ရသောထိုအရှင်မြတ်ကြီးဤအမိရင်းမှာပိပလိပင်ဖြစ်ပေ၏တို့နှင့်ညီတော်နောင်တော်တွင်နှဖော်တို့သည်ဇေတဝန်ကျောင်းတော်မှထွက်ခွာသွားကြကျွန်ုပ်လည်းအရှင်မဟာကတ္တပရှိရာသို့ထွက်ခွာလာခဲ့၏။ယဟန်ခံကိစ္စများပြီးစီး၍ဇေတဝန်ကျောင်းတော်သို့ပြန်ရောက်ချိန်တွင်ကသတင်းထိုးတစ်ခုကိုကြားလိုက်ရပြီတော်သည်။အာနန္ဒာညီတော်နန္ဒသည်နတ်သမီးများကိုရလုံမှုကြောင့်ယဟန်ပုံမှာနေပါတည်း။ဖျားရှင်ကလည်းပိုချေအစင်းရှိသောနတ်သမီး900ရစေရမည်ဟုအာမခံလိုက်ကြပါတည်း။ကြားရသည့်သတင်းကတော့မကြုံဖူးအောင်ပင်ထူးခြားလှပါသည်သာသနာဝင်ထံယဟန်ဟူသည်မှာတန်တရာဝိတုခအပေါင်းမှလွတ်မြောက်ရာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ရန်သာဖြစ်၏သို့သောညီတော်နန္ဒသည်လူမင်းသမီးအာယုံကိုသွန့်လွှတ်ကာနတ်သမီးအာယုံကိုဆွဲလန်းတန်တား၍နေပြန်ချည်သည်ဒဲအိုးထဲမှပူလှသည်ဟုမိကြည့်ခဲ့ဖို့ခုံချသည့်ငါးပမာပင်ဖြစ်ပေသည်ထားပါတော့နန္ဒလိုယဟန်ပြို့တပါကာမကုံကိုကာမကုံတစ်မျိုးနှင့်လဲလွယ်ရရသည်မှာအဆန်းမဟုတ်ပါမယုံနံလောက်အောင်စမ်းနေသည်ကတော့ဖျားရှင်ဤအာမခံချက်ပင်ဖြစ်၏ဖျားရှင်တို့ဤစကားမိသည်အခုတစ်မျိုးတော်တော်ကြာတစ်မျိုးပြောင်းလဲ၍ရသကောင်းသည်မဟုတ်ပါချေတံတားတိုင်းကဲ့သို့မြင်းမြဲခန့်ခိုင်ဆိုရသောစကားများသာဖြစ်ပြီအကယ်၍သာသနာတော်ကြီးထဲမှာဆက်လက်နေထိုင်ရမည်အခုအခါအဖြစ်ဖြင့်ညီတော်ကတောင်းခံပါလျင်ဤကံပေးတော်မူရပြီတော့မည်။အော်ညီတော်နန္ဒနှင့်နတ်သမီး900ဒေတဝန်ကျောင်းတော်နှင့်နတ်သမီး900ဖျားရှင်ပေးတော်မူမည်နတ်သမီး900တွေးကြည့်ရုံများဖြင့်စက်သိမ့်ထစရာကောင်းလိုက်ပါပြီ။သို့သောကျွန်ုပ်ဤအံ့ဩသိမ့်များမကြခင်ပြေပြောက်၍သွားရပါတော့မည်။တကယ်ဆိုတော့သာသနာတော်ကြီးဤပုံမြင့်တစ်ချက်ကိုနိဗ္ဗရိယတစ်မျိုးဖြင့်မိဖုတ်ပေးတော်မူလိုက်ခြင်းသာညီတော်နန္ဒသည်အခသာကြီးပါတကားညီတော်နန္ဒသည်အမျက်များများရအောင်ဝယ်နိုင်သည့်အဝယ်တော်ကြီးပါတပားပါတကားညီတော်နန္ဒသွားလေရာတွင်ဤစကားများကထက်ကျက်မကွာလိုက်ပါလာကြ၏သတင်းသုံးပေါ်များကဤသို့ခနိုးခနဲ့ပြောကြလင်းလေညီတော်နန္ဒမှာအနေရအထိုင်ရကျဉ်ကျက်လာလေတခါတခါအကအကွယ်ရလိုရာညာဟုကျွန်ုပ်ထံချင်းကက်လာပါသို့သောကျွန်ုပ်ကလည်းသူ့ကိုချမ်းသာမပေးနိုင်ပါဖျားရှင်ဤရည်ရွယ်ချက်ကိုဂျိတ်စားမိပြီးမို့သူချင်းကပ်လာသည်နှင့်တပိုင်းနှင့်အများနည်းတူသို့လိုက်ရပါသည်သို့နှင့်ညီတော်နန္ဒမှာယဟန်များအလဲထဲထဲဝါဝါမနေနိုင်တော့ပဲလွတ်ရကျွတ်ရရှောင်ခွာ၍သွားရတော့၏အခသာကြီးအဝယ်တော်ကြီးဟူသောခနဲ့တန်များကသူ့အတွင်းတန်တန်မှအရှက်တယောက်အရှက်အကြောက်တရားများကိုနှိုးစား၍ပေးလိုက်ပြီမဟုတ်ပါလောကကြီးတစ်ခုလုံးကိုဖောက်လျှောက်ရထားသောတရားဟူသည်ဤအရှက်အကြောက်တရားနှစ်ပါးပင်မဟုတ်ပါလား။လောကကြီးတစ်ခုလုံးကိုဖောက်လျှောက်ထားကြသောတရားနှစ်ပါးက
老家打着乌皮刀，你让南大过来，阿爹娃上小月，他家被劈的。他家阿下几段，他花花多给到你让南大的，奶奶领的呢，这还不瑞在成都，姐姐问问在哪边的。阿卡咋子？阿为了几户到自家面过，用用几钱参加，他也先去了成都，等等慢慢回瑞那边的。阿先不要。阿先不要的，这边着啊，过去一生许多，那他们俺也被迷过，我看着没该玩的。这边着的，他问看着嘛，不要先过，老来把被不要。我耐心阿多，阿们爱强大过，果然看到也被摸，那他们俩也没混一个，都老来被的。第二着那不待遇，老老几不要一张大张面来，比比人家发着的。那的。但是的，这种的苦多阿有我没虽然母月，阿达瓦罗马乐园里，头前阿边阿的头文看着嘛，乐比偏那边。你若能拿转了跑路的，乐多那乐多偏偏，从地面家到看奶奶，阿爸乌蛋子卡罗布，真老多家那家也怕的。阿今日喊的，穷怕叫老人开开拉到，干嘛搞少年到几个，阿面说叫老难的。阿真也喊的，那老虎子没看到昂头耍着刀，干嘛搞苏娘娘个？阿搞阿先臭拍拍死难看。毛哈公爷那边都阿第年的，该要来比到臭也喊的，先也穿到阿飘飘的，老个人都叫都老钱没洗着皮。阿奶都先等个么子？赵亚张彪先等个么子的？从那个不他妈一件一片，随着文章老多变拉开的。他也声称，五点为差个，真老多个，一旦一旦弄死别人，路都跟谁也都穿垮垮开的。一些阿娃大刚拉到，这边一些来，一些人家么子太内争论，都没也好的，大眼个成为败类要来的。一些人家么子如果话中啊，再那得得到，为什么过来？我先表现越难意，先一喊，打的没撇到这边了个，又走路追罢了。先等俺们自己拿多个月，等拿十块小卡一，等俺们自己妹妹一没养好，阿威妈拉你先弄个，难免也没几个月。妹妹先嘛，你个耍要你地砖个，难免白没你来，没养好我小卡多是卡路过来，没加白没你来，都到。托身托单路的，阿先等个么子铺，阿先呢阿单面打便宜。托身托单路嘛，十十元，阿么呀，阿打好多油水肉，么包拉家。年年年个么打，今年家个么打你乐意。么呀好少差到自家路过，闻看这样么路远，闻看进来么表，年白这样么细月嘞，年白到自家过么走，么走么路，我都看见他细鼻。没要好么拉给我嘞，没把水苗苗小拉给家的，没把如意西镇欧三苗听等人都帮路，变身拉给把欧虎小他家的。现在俺么子嘛，俺打俺欧三虎月就有水瑞，变成龙的家族路啊，这要好年没有那些面目，看么子你个呀的，都肉龙啊还没压月，拿着起是神老的宝片。没养好过，打眼你的话，从落来落来家前边就没你。阿先不要，打得没撇到这边了过，又走路追罢了。这前小弟哥没家务成员，他蛮少他一。你的前边阿没养得远，老的前太远少便宜。那卡少少，阿先等阿没地家了，没东没老大脸撇撇一。一转没养好的，打眼过，阿先等阿没地些马查他。阿先也喊。一个雷地，阿先也喊一大片地，每每打过，每每把打，楼砖表都白了，表表都都脱垮了。都到这看来脱垮了，该真干么好吧？打得一片片刀，突然喊，米都是米个，没那么干嘛？阿该看了也打西边的，没牙是生一片，而且你们那里个打是生一片，这你三得来钱打特别的，没牙是生一奶，俺不要给到，阿先等俺们弟弟。打死生意嘛嘞，阿来得过安排生个地打去把伊。打得一片面，伊那龙英哥，这边进入这只道，
ตาเงยช่วยด้วยอุลุกุยดีที่เพื่ออีนลองเองกูก็ตุ๊บยันจีนูเอามาสร้างสังหารีตาเดอเพื่อรู้อีนลองเองกูน่าจะเสียดตัวกลิ้งหัวดีที่พากันอีนลองเองกูก็น่าจะเอามาจัดหนังดีอ๋อที่ฮันดีตากูเลยมาขึ้นเดบากลาหูซึ่งเสียงยีอาลองช่วงหนึ่งต่อมายาฮันดีตาเงยกูอัตชีกาลาลันได้เปลี่ยนตัวยาเป็นตัวดีลาเซนงก์ ย้อนเรื่องดังๆมาชี้แก่ตัวเช่นเต็งกามสิทธิ์ไม่อยากให้เปลี่ยนตัวอาการมาเลยล้วนสุดเจ้ากวนมุ่งมาชี้รอบบ้านอาเช่นเต็งกามสิทธิ์อ้างว่ากูจะน่าอยากดีส่งเวที่เช่นเมื่อตีไม่มีเพื่อนเนี่ยไล่ย้อนยีตัวตะการหูจะโน้ตไม่ชัดชัยอ่ะอาเช่นรัฐบาลอีกจะยังรีบ เมื่อที่อดานเนี่ยจะได้รู้กังลาตเป็นอเมริกาเมืองพิเศษน้อยจีมีอาชีพในตัวเองทั้งหลายก็รีกาหูอเมริกาต่อจากที่กูรู้ได้ด้วยนายเทียนชาตัวสีกูรู้ได้เช่นพอรับยาเมื่อจีอีอุยนดอดีเลยทัวร์อันนี้มาเป็นสิบปีทัวร์จีดีจะโน้ตตัวเองต้องพอเช่นรัฐบาลอีมวยยามีเลยที่บาบี จะให้เราระทับปลาดีทุกอย่างที่อีกจะกู้อดาจีมาโตจะเที่ยงจีด้วยเช่นตาตัวนี้แกอย่างนี้ระทับปลาดูแลเมียวยเองเราจะไปกับตาเรนพยายามเชื่อมูชัยโตจะโน้ตด้วยทุกอย่างที่ตัวจะเข้าใจอีพยายามเชื่อหัวใจตัวเดียร์ก็น่าใจเองจะโน้ตเนี่ยดูจะให้ผิวกายไหลปลาดูตะเพียงระทับปลาดีพยายามเชื่อทางเวียวยจะให้ผิวกายดาวอีตัวอย่างเรน มีบางอย่างแทนขึ้นมาเป็นอาเดือดสุดเพียงจะให้ผิวคุณไม่ยากไปเองเปลี่ยนตัวยาไปดีรัฐบาลมาตัวเรือต่อตาเพียงมีบางอย่างแทนมาจะให้ผิวคุณไม่ยากหนามาตัวเรือต่อตาโก้มาคว้ายาไหนตะเกตัวป้อช่วยหลาโตจะซีอุสารุกูเลยเหม็นพนักเพียงมาแค่ไหนจ้าบ้าทุกจ้าจะให้ผิวคุณมาปีไปรู้เพียงเพียงผู้ตัวกลางมุมยาผิวยันชอบหมดดังแมนใจใหญ่ รัฐบาลก็มีว่าตะกากูและมาแค่ไหนดีที่เนี่ยมาอย่าให้ผิวคุณยากเช่นยาสีตัวมโหแค่เนี่ยที่เนี่ยมาเป็นตีบีสีรอหูเมจีบอกเลยเอ็งไหนอีอาสามาซาเบสันดาบยานีอีดูคนเนี่ยจีจีสวยกังกังเนี่ยจังสุเกย์อยู่เช่นรัฐบาลหูอยู่เว้นนั่นไหมแค่อยู่คุณยากเกย์ไปดี อตัวเองเพียงตามก็อตัวเองแต่ดามาเปลี่ยนเลยอยู่ลากเกดีอีเกตุใครมาทัดแต่ตัวแต่ถ้าเดียพี่จะให้พวกกูอยากอยู่เกตัวเจ้าแต่ถ้าพ่อพี่ก็อีจะได้คงดูสังหูอยู่เลยเช่นชาโจจ้าอยู่ลากเกดีอาเช่นเดียกามาสิเนอาเช่นรัฐบาลรู้มาอาตัวกงการนั่งจูบไปมีบาสิมีมีเนไม่อยากรู้อีพยายามขยันเลยจูบไป ตัวเตียเป่าตัวเนียจังก้ามาดูไปพยายามขยันตัวเนียจังเลยมาดูไปเช่นเดียกามาดีมาตัวเจ้าตัวเนียมาเตียเป่าก้าเด็กเว้นเจ้าหนอเปลี่ยนลากามาพยายามจังขยันอีเช่นรัฐบาลก้าเด็กเว้นเจ้าหนอมาเตียเป่าก้าทุกท่ากอลีก้าราจิตุเปลี่ยนยาวกามาพยายามจังขยันไปดีทุกอย่างจิตุจะขาดจะเข้าเปลี่ยนยาวตัวยามา ยาสีลาตัวด้วยเจ้าเมียกูจะโน้ตดูจะมาทำเป็นน่ะทุ่งเชียงเต็มยาเกดีมาเอาป่าดายเพียบอีอีกครั้งอีกครั้งนี้รูปบางตัวเปลี่ยนมาเส้นอบีกูใส่ชาโรมุตเพียงเช่นรัฐบาลอาพยายามเชิงกามีบ้านยาแทนเปลี่ยนกุ้งผิวลายอีที่ยี่สิบสี่หลังลากเกยุยยันในจันในโชโชรินทุ่งยาจิตุใส่ยาลากเกยุยตาที่ยาหยาเปลี่ยนยังป่าต่อเลย อาเช่นรัฐบาลดีมีบ้านอินโดตะคาร์เรตั้งเว้นมาตัวเก็บบ้านชาวเน็ตมาแล้วมาแก้มาชีตอก็รับยาเมย์อีอุยนดอตุตาเวลาเกย์อีจะฮันดูเนี่ยเลี้ยวไปยาเรตั้งยาเจงเสบีมีตาที่อยู่ตัวต้องแข็งเก็บอีเอ็นด้วยทำไมเราจีชินีบ้านอีอะไรแต่จะทำเอาไปด้วยตู้สเปียมีกูสตาร์เด็กก็เซมเปียชีบ้าน อเปียนตะขาวว่าก็จะให้เอเจกุมยังไล่ตีเน่ตุนโอกะก็โจยยันตัวต่อสกามยาทับปอลาบีดี
ကျတိယမရှိသောကထုံးပြောင်ပြောင်နှင့်ရဟန်းရောက်တယောက်ရောက်လာပြန်။ဤရဟန်းရောက်တော့ပင်ငါဤချက်လာသွားသောတူရဲတော်သားကိုရဟန်းပြုကခေါ်ဆောင်သွားကြသည်တကား။ဒါအတွက်ဇတက်ဝင်နေသောတထေကြီးသည်တားကိုယ်တိုင်ကိုမြင်နေပါလျက်အမှန်မိနိုင်အောင်ဖြစ်နေရ၏။အရှင်ရထပါလာမှာမိဘအိမ်တကားဝါမှဆုံးနေခင်များအစာသေးရေးချိန်မှောင်သောတကားများကိုသာရခဲ့ပြီ။ကောင်းဆုံးနှစ်တန်းလောကဒဏ်ကို အပြေဝခန္ဓာရဲ့ရှိနေပြီဖြစ်သောအရှင်ရထပါလာသည်အိမ်တကားမှပြန်ပြီးဟုလှဲ့လာ၏ထိုခိုက်မှာပင်အစေခံမတယောက်ထွက်လာကတညင့်လွန်၍သိုးတော်နန်းနေသောမူရုံမို့ကိုသွန်ပြစ်မိပြုပြီးသွန်တသွန်မမရရှိသေးသောအရှင်ရထပါလာသည်ဤယနေ့အဖို့ဤမုတ်တိုးဖြင့်သာအလားအလာရှိတော်သဖြင့်နှမဤမူရုံမို့ကိုသွန်ပြစ်မိဖြစ်လျှင်ငါသဘိတ်ထဲမှာလောင်းလိုက်ပါသော။သာသနာဝေါ်ဟာရဖြင့် ရင်ကျေးစွာခေါ်လျက်တပိတ်ကိုတောင်းခဲ့ပေးလိုက်၏။ဂျဟန်ဟူသည်မှာတလုံးမြင်းကောင်းနှင့်ယင်းဤကသုံးခံ၍စားရ၏။သုံးခံခြင်းဟူ၍စကားအရာကိုယင်ကျေးစွာသုံးကြတော်လဲအမှန်စင်စစ်အားဖြင့်တောင်းစားခြင်းသာဖြစ်၏။ဝင်းဤတော်နှင့်လျှောက်ပတ်စွာအိန္ဒြေသိက္ခာရှိရှိအသက်မွေးဝမ်းချမ်းမှုပင်ဖြစ်၏။သုံးခံသူရောသုံးလောင်းသူအတွက်ပါသက်သာလွယ်ကူစေသောအစီအမံတရက်ပင်ဖြစ်ပါ။ ဤသို့သုံးခံရ၌ကိုဖြင့်ရွေ့သုံးခံခြင်းကိုသာဖွင့်ပြုထား၏။နှုတ်ဖြင့်ဖွင့်ဟ၍တောင်းခံခြင်းကိုဖွင့်မပြုထားပါ။သို့ပါလျက်အရှင်ရထပါလာကအဘဲကြောင့်နှုတ်ဟ၍တောင်းရပါသည်။တစုံတယောက်တင်းစီထားသောပစ္စည်းမဟုတ်သောကြောင့်သည်။အစေခံမသည်မူရုံးမုတ်ကိုတပိတ်သေးသို့လောင်းထည့်ရင်သူ့သခင်ဟောင်းကိုကောင်းကောင်းကြီးမှတ်မိလာ၏။မှတ်မိသည့်အတိုင်းမိဘများထံ အလျင်အမှန်ပြောပြခြင်းဖြင့်အင်ကြီးကျွံအဖြစ်မှလွတ်လပ်ခွင့်ရသွားသည်။အရှင်ရထပါလာသည်တနေ့တာအတွက်ရရှိလာသောအစာအာဟာရကိုသွန်စားသရက်တွင်ထိုင်၍ဖုံးပေး၏။ပိုတုံးကလည်းတထေးသားတယောက်အဖြစ်ဖြင့်အမြင်ရသားများကိုသာစားတောက်ခဲ့ရ၏။ယခုဖျားသားတော်ဘဝတွင်ကမူရုံးမုတ်တို့ကိုစားနေရပြီ။သို့သောအရှင်ရထပါလာအဖို့က ဤအစာအာဟာရနှစ်မျိုးအတွက်တစုံတရာထူးခြားလာခြင်းမရှိပါ။အစာအိမ်တဲကပါသကဝံမိကိုအစာကျွေးလိုက်ခြင်းသာဖြစ်ပေသည်။မြည်သည့်အစာပင်စားရစားရပါသကဝံမိတံတတ်တာခြင်းသာအဓိကဖြစ်ပေသည်။တရားမြင်ပြီးသူကတရားနှင့်ရှင်၍စားသုံးရာတွင်တရားမမြင်သေးသေးသောခမည်းတော်ကြီးမှာကရင်ပတ်စီတီးဖြစ်ရပေသည်။အိုငါသာဖြစ်မှဖြစ်ရလေသောတကား။ ခါကင်တို့မှာပစ္စည်းဥစ္စာကျယ်ဝပါလျက်အဘဲကြောင့်မူရုံးမုံတို့ကိုစားနေရပါသည်။ခမင်းစားချိန်မှာမိမိအိမ်တို့သွားသည့်နေမဟုတ်ပါတော့။ဒါယကာကြီးအိမ်ယာတီထောင်လူတို့ပေါင်မှခွာဆောင်၍ဂျဟန်းပြူလာသူတို့ကအဘဲမှအိမ်ရှိပါမည်နီ။ဂျဟန်းတို့မြည်သည်လဲအိုးအိမ်မရှိသူများပင်ဖြစ်၏။ဒါယကာကြီးတို့အိမ်တို့ကြောက်လာခဲ့တော်လဲကတော်သွန်းကလေးများမရခဲ့ပါ။ တေးရေးချိန်မှောင်ခြင်းသာရခဲ့ပါသည်။ခမဲတော်ကြီးကအမောတော်ကိုရှောက်ထားအပြီးတွင်တာယဟန်ကတော့အေးဆေးစွာပင်ပြန်ပြောလိုက်ပြီ။ဒီကဲဒီကိစ္စပြီးပါသည်တော့ငါသာယခုအိမ်တို့သွားကြသူမတော်လိုတော့ပြီတကားကြီး။ယနေ့အဖို့သုံးကိစ္စပြည့်စုံသွားပြီ။တို့ဖြစ်လျင်လက်ပြန်နဲ့မှာဟာကင်တို့အိမ်တို့သွန်စားလာခဲ့ပါ။ အရှင်ရထပါလာကစိတ်စိတ်နေခြင်းဖြင့်လက်ခံလိုက်ပေသည်။နောက်တစ်နေ့နှစ်နှစ်တွင်သုံးများပြင်ဆင်ပြီးပါပြီဟုအကြောင်းကြားလာသည်တွင်အရှင်ရထပါလာသည်ပရိတ်သင်္ကန်းများပြင်ဆင်ဝတ်ရုံရက်ခမည်းတော်ကြီးအိမ်သို့လိုက်ပါသွား၏။ခင်ထားသောနေရာ၌ထိုင်မိလျင်ခမည်းတော်ကြီးကအကြံအသင့်ပြင်ဆင်ထားသောရွှေပုံငွေပုံများကိုဖွင့်လှစ်ပြ။ငါသာဒီပစ္စည်းမှာမင်းအမိဘက်ကပစ္စည်းများသာရှိသေးသည်။ အဖေဘက်ကပစ္စည်းတွေတခြားမှရှိသေးသည်။ဖို့ပြင်အဖိုးစီကအမွေရသည့်ပစ္စည်းတွေလည်းတသေးတခြားရှိသေးသည်။ဤပစ္စည်းများဖြင့်လူပေါင်မှာမကြောက်မကြမတောင့်မတနေနိုင်ပါသည်။ဥတုကောင်းမှုပြုလို့ရပြုနိုင်ပါသည်။ခမည်းတော်ကြီးကမျောလင့်ချက်ကြီးစွာရှောက်ထား၏။ဤတွင်အရှင်ရထပါလာကဒါယကာကြီးတကားတခွန်းကိုလက်ခံနိုင်ပြီလော။လက်ခံနိုင်ပါသည်။တရားတော်ကြီး ခမည်းတော်ကြီးက
Lene de mina, mido pulo ya ba mi ni. Lene de mina, genga mi ye jo, yo lai baro tai gati. Camilo di lecho da genu, maya hong yaga de sakan ta la ta bi di. Ashen rata ba la ma. Ashen tenga mazilo, maya de alte ma hope. Nye the temye, kind the tuck kind the yen, mi ba miaga, maya na yau shat ha bi di. Maya hong na yau do di, rata ba la the ruda ba waga.นัตตะเขปูตออเวอเสญญาโกวิสาเสญญ์ล้วยอะเชนรัฐปาลาอิเฉตภัสสีโกกุ้ยผักกาอยอตวนผู่ตออะเพ็งโออะเชนตาอะเชนตาดีนัตตะมีญาโกยะลุตะเพ็งจะหันผู่ติหุสุจะบาดีโทนัตตะมีญาอิอเสญญ์อย่างดีญีโตชิบาดะเลนะมารุงาดีนัตตะมีญาโกยะลุตะเพ็งจะหันผู่เจมะหุบาเลเมยาบวะรงาลุชินมารุหุขอแกยา ตะคูรอนมารุหุขอไล่ไปอีสกาตะคอนเนเนเมตูรออีมิวซวยมุณีกงชุบยาไปรอดีอีรวยอะเชนรัฐบาลากาทายกาจีซงกัตเสียชิเลนกะบาลอชวยงวยอุษามาตุกามารุโกปะ่ยฤมะไนษะบาเนรอฉะตารัฐบาลาซงมะเปลี่ยนเส้นทาบีဖြစ်ပါดีซ้าบาลอฉะตาซ้าบาลอนอกแทไนษะเสียมะชิรอบีมุ อย่างเต็มเปลี่ยนเส้นทาดอซมยาโกกัจจะยะไปรอดีซงกฤษสามยาปีติดออกาอะเชนรัฐบาลาดีเนียมะทะเลขะนาโกจีโกอัตุบะกะถากาดามยาโกยุสุกาตะเล่ยมุสโซดีจ่อกวินโกท่องทาเกอีต้าตะเมนดีจ่อกวินโกมะทีมุเวอะสายีตาซาตอกาตะเมนพั้นตุโรงูโยเนเซนอ้วนมาเวฉုံจ้าโตวินตวาปิตะเกโต ငါတို့ဒီလေဒေလို့ရတော့ရောက်ခဲ့ကြကုန်၏ဤတို့အတိပဲရှိသောကာရာကိုရွတ်စွာကဥယျာဉ်တော်သို့ပြန်လာခဲ့ပြီသည်ပေါ်ရပြမင်းကြီးသည်အရှင်ရထဘာလာကိုငယ်ရွယ်စဉ်ကတည်းကတူလိုသားလိုချစ်ခင်လာခဲ့၏ရခင်ကတည်းကခင်မင်းရင်းသွဲရှိခဲ့သည်တွင်ယခုလိုအမင်းမဆန်းဖြစ်လာသောအခါတာရွေ့ပင်တွေ့ချင်နေသည်ဂျဟန်ဝင်းနှင့်အသွင်ပြောင်းနေသည့်သူ့ရုပ်တွင်ကိုချူးချင်မြင်ချင်ဆန်းလာ ၏ထုတ်ထပ်ပေါ်၍တည်ကျင်စိတ်ဆုံးနေသည်မှာကငငယ်ရွယ်ရွယ်နှင့်ရခမ်းပြုဝရဟန်းပြုသွားရခြင်း၏အကြောင်းများဖြစ်ပေသည်။ယခုတော့ပေါ်ရပြမင်းကြီး၏စိတ်ဆန္ဒများပြေဝပါတော့မည်။သူတွေ့ခြင်းမြင်ခြင်းတွေသောအရှင်မြတ်ကသူ့ဥယျာဉ်ထဲမှာအယံသင့်ရောက်နေပါပြီ။ဥယျာဉ်သောထံမှဣတရင်ကိုကြားရသည်နှင့်အရှင်ရထဘာလာရှိရာသို့အသောတလျင်လာခဲ့၏။သူဥယျာဉ်သားရွယ်အရှင်မြတ်အား နောက်သက်စကားဆိုရွေရိုသေးစွာထိုင်ပြီးစင်တင်ကော်သောကြီးကိုဖြန့်ခင်ကအရှင်ဖျားဤနေရာမှာထိုင်တော်မူပါဟုရှောက်၏ပြည့်စုံပြီးမြင်းကြီးတင်မင်းကြီးသာထိုင်မာတော့ကိုနေရာနှင့်ကိုရှိနေပြီးဖြစ်သောအရှင်ရထပါလာကကောရပြမင်းကြီး၏ဖိတ်ကြားချက်ကိုညင်းပယ်လိုက်၏တေရွက်၆မျက်၆များကိုညင်းညာစွာသူ့ပုံထားခြင်းဖြင့်ယဟန်တိုင်းဖို့သွားလေရာထိုင်စရာခင်းရှိပြီဖြစ်ပေသည် ပေါ်ရပြမင်းကြီးသည်မိမိခင်ပေထားသောစင်တင်ကော်သောကြီးပေါ်မှာမိမိဘာသာထိုင်လျက်အရှင်ဖျားအိုကျင်းနာခြင်းပစ္စည်းဥစ္စာဆုံးပါခြင်းသွေမျိုးညတကာပစ္စည်းခြင်းဟူသောဤလေးမျိုးသောသုံးယုတ်ခြင်းတို့ကြောင့်လူများစွာတို့ယဟန်ပြုခဲ့ကြပါသည်အရှင်ဖျားမှာမူကားအရွယ်အားဖြင့်လည်းနုပြိုသေး၏အနာကင်းစွာကျမ်းမာလျက်ရှိပါသေး၏ပစ္စည်းဥစ္စာဆုံးပါခြင်းလည်းမရှိပါသွေမျိုးညတကာပစ္စည်းခြင်းလည်းမရှိပါ ဤသို့အဖက်ဖက်ကပြည့်စုံနေပါလျက်အရှင်ရထဘာလာသည်မြည်သောတရားသဘောကိုရှုမြင်သုံးသပ်၍ဂျဟန်ပြုတော်မူခဲ့ပါသည်။မင်းကြီးဥသောအထူးကိုခံယူတော်မူထိုက်သောဘုရားရှင်သည်တရားလေးဘုတ်ကိုဟောကြားတော်မူခဲ့ပါသည်။တရားလေးဘုတ်၏အကျဉ်းချုပ်မှာဤသို့ဖြစ်ပါသည်။လူပေါင်းလောကသည်အိုဘက်တေဘက်သို့သာတရက်ပြီးတရက်ချင်းကပ်၍လာ၏။မြဲမြံခိုင်မာသောသဘောမရှိ လူပေါင်းလောကသည်ဘေးရန်လုံရန်စောင့်ရှောက်နိုင်စွာမရှိပါစိတ်အလိုကျစိတ်စားနိုင်သောသဘောမရှိလူပေါင်းလောကသည်ကိုယ်ပိုင်ဥစ္စာဟူ၍မရှိသေလျင်အားလုံးပြစ်ထားခဲ့ကြရမည်သာဖြစ်၏လူပေါင်းလောကသည်အမြဲတမ်းလူနေလျက်သာရှိ၏မြင့်မို့တောင်လောက်ပုံပေးတော်လဲကြောင်ရင်းနိုင်ခြင်းမရှိတနာဤကြေးကျွန်သာဖြစ်၏ဤသို့သောတရားလေးဘုတ်ကိုရှုမြင်သဖြင့် အသက်အရွယ်ငယ်စဉ်အခိုက်မှာပင်ဂျဟန်းမောင်တို့ဝင်လာခဲ့ပါသည်တရားလေးဘုတ်ကိုအတင်းချုပ်၍ဟောကြားပြီးလျှင်
Ashen Rata Bala ga Loka Ubama Apya Apya Pien Ajay Phuin Yue Pya Bidi Thola Gori Yua Ni Uye No Adwe Ma Rongge Tupin Chano To Ita Bata Pien Ma Le Tadu Dan Danyan Nyan Pija Bala